周刊周刊这部不干我讲的周刊这部不干我讲的哎呀别要别要这种的哎呀病毒啊这部不干的别要别要这种的这些怎么不要干别要的啊我讲的真卡拉哎呀这部不干的你看那个这个么干北海中的时候嘛蹦牙卫生卡扎啊蹦牙卫生卡扎的研究啊蹦牙卫生卡扎啊蹦牙卫生卡扎把蹦牙蹦牙那就说了哦大家蹦牙卫生卡扎啊蹦牙卫生卡扎啊年杂卫生卡扎哎哎呀蹦东巴呗都看这部没干啥哎呀呗蹦东巴阿伯蹦伽马蹦如巴蹦阿如巴蹦我爱了说到我阿伯蹦啊伽马蹦那把伽马这个蹦那把的阿伯你蹦啊哎呀阿蹦呀比真卡拉拉拉拉真卡拉哎呀蹦东巴这卡的地哦那家东巴都看这部没看我讲哎呀蹦东巴呗哎呀我都卡的是不是蹦东巴的阿伯蹦抓阿不没蹦阿片那抓的抓的在阿边咯，阿古多啵，阿蹦牙比蹦牙比正卡啦，阿蹦牙比正卡啦，人家，阿尼拉比正卡啦，在啥子啥地家啦宝贝，啊，不是当地你的，家咯，阿伯家咯，阿古拉乌贝乌贝卡达古当地人阿塞。白包都不地包那里阿古拉五百车五百卡大狗在你那谁哎呀哎谁古德拉五百五百卡大狗在你那谁哎哎呀哎呀玻璃有有个人的时候从阿阿里里的阿里里你也是你们那阿里里我那干啥啦阿啦阿里里哎呀骨头的骨头他们呢说阿蹦牙比真卡扎蹦牙比还骨头的五百对吧哎呦快点哎呀不立当的不立当的说杀地对了阿德尼大家老婆不出一点肉说真阿波瓦哟文纳坎达亚达欧萨哎呀个他个来哟哎呀哈哟西维达哟开的古车哎呀干嘛咋哟西维达哟哎呀西维达牛个跟了路口把路口西维达牛个跟了路口哎呀阿德尼达巴蒂干的阿德尼达巴蒂干的哦看一下阿头也接着来看一下到工作可以了呗哎呀这阿头也接着来哎呀这妈妈们的父母有机的事业不理想的哎呀都看这部没看我还是要说有没拉乌今年那么大不说人呢都是阿罗吧阿罗的今年在这里必须要是有要超的所以地黑哎你说你说不地胆的呀哎呀蹦呀蹦呀不如阿古罗啊要你的这边你不是要要让我不如巴家罗如巴古罗如巴五百阿古三个啊
สายงานเนี่ยบอกดูจ้ะรออาริบาหุเป็นติงหาคุรูปาหุเป็นติงเลคุอาริบาบงรูปาหุเป็นจ้ะรอนานนานนี่ชื่อแหนานบงรูปาหุก็รูปา16บงนานบงอ่ะ4บงเนี่ย20เนี่ยกามบง17บงเนี่ยป้องได้တော့30บงเสร็จตัวအဲ့ဒါပဲဟာကပြောတော့ဆိုတော့သင်္ခါရာဆိုတဲ့ပုဂ္ဂိုလ်ပြောတယ်အဝိဇ္ဇာသင်္ခါရာဒါကိုဒုက္ခတေးဘူးမကဝိတံအဲအဲ့လိုဆိုတယ်ပြီးတော့အဝိဇ္ဇာပစ္စယသင်္ခါရာအဲသင်္ခါရာပစ္စယအဲဝိညာဉ်နိုင်အဲအဲ့ဒါပဲဟောကအဲ့ဒီတစ်ခုကြည့်ရင်ဝိပက်ဖြစ်လို့ရှိရင်သူ့အကြောင်းရောသူ့အကျိုးရောရှိတာပေါ့။သူမျက်စိတွေနားတွေကဝိညာဏံဝိညာဏံရုပ်တွေရတာ။ဝိညာဏံရုပ်အဲ့ဒါဟောကြည့်သဖြင့်ဒုက္ခတေးမှုမကမှာအဝိဇ္ဇာပစ္စယသင်္ခါရာဟောလိုက်စမ်းဝိဇ္ဇာပစ္စယသင်္ခါရာသင်္ခါရာပစ္စယသင်္ခါရာပစ္စယဝိညာဉ်အဲဝိညာဉ်အဲ့ဒါအဲ့ဒါကဝိပကဝဲသင်္ခါရကကမ္မဝဲဟောဒါပဲနဲ့သုံးခုဆိုပဲနဲ့ကိုတကောင်တည်းမှာနော်သုံးဖြစ်နေပြီးတော့အဝိဇ္ဇာဆိုတာတဏှာပါတာပေါ့ဒုက္ခံတေပုပကံဝတ္တံတဏှာတမှုရယောဘဝေဆိုတော့အဲ့ဒီအဝိဇ္ဇာနဲ့တဏှာပဲအဲ့ဒါအကြောင်းရှိတယ်အကြောင်းရှိတဲ့ခါမှာအကျိုးကမှအကျိုးကဒုက္ခသစ္စာဒုက္ခသစ္စာဆိုလို့ရှိရင်အကြောင်းရှိရတယ်အဲ့ဒါမှဒုက္ခသစ္စာဖြစ်တယ်အကြောင်းကတဏှာတမှုရောဘဝကြီးဘာလဲတော့တဏှာတမှုရောဘဝကြီးအဲတဏှာရင်းတမှုရောဘဝကြီးပြီးတော့နိရောဓနာမနိဗ္ဗာန်နာဆိုလိုက်စမ်းနိရောဓနာမနိဗ္ဗာန်အဲ့ဒီဟာကြတော့ယုံနာဒီကဘာတော့သောဣမသမယေဝကလေးဝေခေါ်လိုက်စမ်းဣမသမယေဝကလေးဝေသမန္နကေသမန္နကေသတညကေသတညကေအဲမန္နကေကစိတ်ရှိတာသမန္နကေစိတ်နဲ့တကွာဖြစ်တော့သတညကေတင်ညာနဲ့တကွာဖြစ်တော့ဣမသမယေဝကလေးဝေခေါ်လိုက်စမ်းဣမသမယေဝကလေးဝေဣကိုကောင်၌တာလင်ဣကိုကောင်၌တာလင်ဩဆိုင်ဣကိုကောင်ဘုံ၌တာလင်လည်းပြည်တယ်ဣကိုကောင်မခံပြင်းအောင်လို့ဣကိုကောင်၌တာလင်ဣကိုကောင်၌တာလင်အဲ့ဒါကြီးဒုက္ခသပညာပိတမိဒုက္ခသပညာပိတမိဒုက္ခသမုဒိယသဒုက္ခနိရောဓင်္ဇဒုက္ခနိရောဓင်္ဇဒုက္ခနိရောဓဂามိနိပတိပတိင်္ဇဒုက္ခနိရောဓဂามိနိပတိပတိင်္ဇအဲ့ဒီကိုယ်ကောင်ကြီးကိုပဲလေးကိုယ်ပဲသစ္စာလေးပါရှိတယ်တဲ့ပြီးအဲ့ဒါဂရုစိုက်အဲ့ဒါကိုဂရုစိုက်ဒုက္ခနိရောဓဘယ်မှာရှိတော့ဘောကြီးတူအတူထုတ်တာဟောတဏှာကဘာတော့အဲတဏှာထုတ်ရင်ဒီဟာကာယကံဝစီကံမနောကံကမထုတ်ဘူးလားထုတ်ပါဗျာအမ်ပုံညာဝိသင်္ခါရအာပုံညာဝိသင်္ခါရတွေကမထုတ်ဘူးလားထုတ်ပါဗျာအဝိဇ္ဇာဒီကိုယ်ကောင်ကြီးမှာနော်သစ္စာ၄ပါးတဲ့ဒီရောဓကမက္ကာလည်းရှိတယ်ဒါကြောင့်တမာတိတိတမာသင်္ကပ္ပဆိုပဲလို့ဆိုတာအဲ့ဒီမက္ကာပစ္စာပေါအောင်လို့အရင်ကမက္ကာပါမပါဘူးကုသိုလ်တွေအကုသိုလ်တွေကြီးလောက်နေရဟုတ်ကဲ့လားအဲ့တော့တမာတိတိတမာသင်္ကပ္ပတမာဝါစာအဲတမာဝါစာတမာကမ္မတတမာဆိုတာမက္ကင်ကဘာတော့ဆိုသူ့ထဲမှာလည်းသီလပါတမာဝါစာတမာကမ္မတတမာဆိုတာသီလတမာတိတိတမာသင်္ကပ္ပကပညာပြီးတော့
သမာဓိတမဝါယမသမာဓိတမသမာဓိကသုံးခုကသမာဓိသီလသမာဓိပညာလို့ပြောပြီးတော့သုံးခုလုံးလိုက်တော့အဲ့ဒါမက္ကေမက္ကေကအေဒံမက္ကသစ္စံဘာဝတပန်းတိမေဘကဝေဆိုတော့သူကပွားရတဲ့ဟာဖြစ်ဓမ္မစက်ကြနဲ့ဆိုတော့မဟုတ်ဘူးလားဓမ္မစက်ရသမာဓိတိသမာဓိကပါရှိတယ်ဒါဘုရင်ရှိတယ်တတမာတတိရှိတယ်အတမာရှိတယ်တမာမရှိလို့ရှင်တမာကတရားပေါ့ဟောကမတရားတဲ့ဟာဖြစ်သွားတယ်အစွဲတွေဖြစ်သွားတယ်တမာဒိဋ္ဌိကမှဘာဝေတ္တပဖြစ်သွားတယ်တမာဒိဋ္ဌိဆိုရင်သစ္စာ၄ပါးသိသွားတယ်သစ္စာ၄ပါးသိတယ်ဆိုတာသမုဒိယရယ်ဒုက္ခရယ်นิโรธาโยเมกาโยอกုံตีตวาระเอโกกองนี้มาตนาชุบเห็นแล้วชุบตาเว้ยมะบุล่ะตนาตมุริยะโพธินิโรธนามานิพพานาเมกาโลกุตระมะต้อซะเอเมกาติสสาก็โลกุตระวิกะโลกิวิตาก็โลกิวิวิตาก็โลกุตระไอ้อย่างเมกาติสสาကလောကုတ္တရာမေကတ္တ။ပြချုပ်တာရောတိမ။ဟောအဝါကဟိုနံယုတ်ချုပ်တယ်။ဒီလိုဟော။အဲညောရောနာမ။ဟိုတကလေးရတော့ပညာနေနနိရောဒေနနာမရူပနိရောဓတိဆိုတဲ့နေရာလေးကလည်းလာသေးတာကိုအဲ့ဒါနာယုတ်ကျုပ်တဲ့နေရာလေးပေါ့အခုကတော့မက္ကင်သွန်ထားလိုက်တော့တဏှာထုတ်တဲ့နေရာကနိရောဓပဲဒီကိုကောင်ကြီးမှာဣမသဝေယောကလေးဝေးဟုတ်ကလားဟို30ပုံကပညာပိသင်္ခါရအပညာပိသင်္ခါရအဲ့ဒီသွားမှာဒီကနိရောဓကမက္ကသစ္စာနဲ့ဒီကိုကောင်ကြီးချုပ်မှာမဟုတ်ဘူးလားဒီကိုကောင်ကြီးမှာအဝိဇ္ဇာမပါဘူးလားပါပါဘုရားသင်္ခါရမပါဘူးလားပါပါဘုရားဝိညာဉ်ဏ်ရုပ်မပါဘူးလားပါပါဘုရားတဏှာဥပါဒံမပါဘူးလားပါပါဘုရားကမ္မဘဝမပါဘူးလားပါပါဘုရားဥပပတ္တိဘဝပါပါဘုရားအဲဓာတိသရမရဏဝိညာဉ်ဏ်ရုပ်နဲ့အတူတူပဲအဲဒီဝိညာဉ်ဏ်ရုပ်ကိုကြည့်ရင်လည်းဓာတိသရမရဏပဲဟုတ်ကလားကြရတာဇာတိပေါ်ကြရတာဘာတော့ဇာတိပါပဲအကြပြက်သွားတာဘာတော့ဇာတိပါပဲအဲအဲအဲဉာဏ်ယုတ်ဟုတ်ကလားဉာဏ်ယုတ်ထုတ်တယ်ခဏထုတ်တာလေးဒုက္ခံတိဗုမကံဝိတ္တံတဏှာတမှုရောဘုနိရောဓနာမနိဗ္ဗာန်နာမအဲ့ဒီနိရောဓကတမှုရိယပါတဲ့ဟာမဒုက္ခဖြစ်တယ်ဟုတ်ကလားသမုဒိယမပါလို့ရှိရင်ဒုက္ခမဖြစ်ဘူး။ဒီဟာကာယကံဝစီကံမနောကံတွေကအဝိဇ္ဇာတွေမပါဘူးလားတဏှာဥပါဒံ။အဲတဏှာဝိဇ္ဇာတဏှာဥပါဒံတွေကသမုဒိယသစ္စာဒီကံကသင်္ခါရကပါသစ္စာဒုက္ခသစ္စာအဲအဲ့လိုဖြစ်သွားတယ်။ဒါကြောင့်ခုထိုင်းနေတာတွေပါလို့ပါသစ္စာတော့ဒုက္ခသစ္စာကာယကံဝစီကံမနောကံမပါဘူးလားပါပါဘူး။ကုသိုလ်အကုသိုလ်အနိစ္စသင်္ခါရပြီးတော့မနောကံမှာလည်းအဘိဓါဗျာပဒမိစ္ဆာဒိဋ္ဌိမဟုတ်ဘူးလားအဲဟိုအခုတော့ငြိမ်းနေပေါ့မဟုတ်ဘူးစဉ်းစားဖို့ပေါ်နေတဲ့ဟာကိုဟုတ်ကလားနှလုံးသွင်းဖို့ရရပေးတာကြားရုံနဲ့ကြားနေမှာဆိုလို့ကြားပြီးတော့ပြက်သွားတတ်တယ်ဟောမိလာပြီမိဖွင့်냐နောက်ကခါဖွင့်နိုင်ရပဲအဟိုမိတဲ့ငိမ့်နေငိမ့်မြေရအတော်ကြမ်းမိတ်တော်မှာနေဒုက္ခဟုတ်ဟုတ်
โอ้โหโอ้โหโอ้โหเย็นโหมาที่ยังโอ้ตัวลูกกับอ๋อเย็นก่อนแลบแลบมังกรนี่โอ้วาดิเลยเออแม่แม่แลบมันนอกอย่างเนี่ยธรรมะลึกแต่ตัวเออแม่แม่แลบแลบทีแรกท่านเนี่ยไอ้ลูกยังแลไหลအခုရိပ်မိသွားပြီဒုက္ခသာဘယ်ဟာတုံးကြောစမ်သင်္ခါရနဲ့ပြောရင်တော့ဟောဘုံသုံးပါအဲ့ဒါရဲ့ကြည်ကြည်ဝင်းဝင်းကြီးအဲကြည်ကြည်ဝုန်းဝုန်းကြီးကဘုရားမှာသိတယ်ပြည်လေးပါတော့ပဋိတန်တွေတော့မြင်မလားဘသူဘယ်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 ပဋိတန်တွေဆိုတာဒီဓာတ်ရပြောပြီးသားသူစိတ်တိဥက္ကဋ္ဌဩမကနဲ့ရှိသေးတယ်အလူတွေတတ္တဝါတွေဖြစ်နေပုံနဲ့ကာမဝိဘက်ရှစ်ခုဥပက္ခတာကုတ်တဏိနနှစ်ခု၁၀ပါးအဲ့ဒါကာမပဋိတန်ခေကာမဝိဘက်ထဲမှာ၈ခုထဲမှာဒုဟိတ်ပါတယ်တိဟိတ်ပါတယ်အဲ့ဒါဒုဟိတ်တိဟိတ်တွေပြီးတော့ဩမကဥပ္ပထတွေရုပ်ချောလွန်းတယ်ချောလွန်းတယ်မချောမလှဘူးပဇံစီလွန်းတယ်မစီလွန်းဘူးမရှိတရှိတယ်အကုန်ပြောလို့ရတယ်ကံနဲ့ဝိပန်ဟုတ်ကလားအဲ့ဒါဉာဏ်ကြီးမှအဲ့လိုပြောပုဂ္ဂိုလ်ကတော့အဲ့လိုတော့သိတာဒုက္ခတေဘုမကသောသံဒုက္ခတေဘုမကဝေတံဝေတံသနာတမှုရောပဝေသနာတမှုရောပဝေသနာဘယ်ကလာတော့သက္ခုလောကေပိယရူပံတာတရူပံသောသံသက္ခုလောကေပိယရူပံတာတရူပံဣတိသာတနာဥပ္ပဇာမာနာဣတိသာတနာဥပ္ပဇာမာနာဥပ္ပစတိဥပ္ပစတိမျက်စီနားတွေကလာတယ်ရူပတနာလောကေဘာသာရောဤသက္ကဝေသက္ကဝေပိယရူပံတာတရူပံပိယရူပံတာတရူပံဣတိသာတနာဣတိသာတနာဥပ္ပဇာမာနာဥပ္ပဇာမာနာဥပ္ပစတိဥပ္ပစတိနိရောဓမာနာနိရောဓမာနာနိရောဓတိနိရောဓတိအဲ့လိုလားဒီလိုပြီးတော့အဲ့တနာထုတ်ခြင်းထုတ်ရတယ်မသိရင်တော့ထုတ်လို့မရဘူးရူပယုံမှာတဏှာရူပယုံကိုလိုချင်ရင်ဒါရူပတဏှာပဲသဘောကြလိုက်တာဟဲ့ကြိုက်လိုက်တာဟဲ့ဖြစ်လိုက်တာဟဲ့မြောက်ကလေးတွေခွေးလေးတွေမမွေးဘူးလားဟိုမှာမြောက်ကလေးတွေဆေးတုပ်ထားတယ်အိမ်ကြီးလေးတွေဝတ်ပေးထားတယ်မလာဘူးလားကြည့်လို့အနိစ္စဒုက္ခနဲ့မြောက်ကလေးတွေအဲဖြစ်တာဘာတော့မြောက်ကလေးတော့ဘာတော့ရုပ်ပါဘုရားမျက်စိနဲ့မြင်ရင်ပါတော့ပါပါဘုရားနားနဲ့ကြားရင်ပါတော့ပါပါဘုရားခွေခွေနဲ့နားနဲ့ကြားတော့ပါတော့အဲ့ဒါတဘုံကောင်လုံးမြောက်ပြတ်သွားတယ်တကယ်မျက်စိနဲ့မြင်တာကဘာမြင်တော့ပါပါဘုရားအဲ့ဟောမြောက်ကလေးပြတ်တော့တဏှာမပြေဘူးလားပြတ်သလားပါပါဘုရားအဲ့လိုပွဲလိုက်လို့ချင်းတဏှာကပြည့်သေးလားပြည့်ပါပါဘုရားအဲ့လိုခကြီးတိုက်ပါရတဏ္ဍသမှုရောဘဝေတဏ္ဍပြမှာသမှုရဖြစ်တယ်ဟုတ်ကလားဆရာမတဏ္ဍမဖြစ်ရင်သမှုရမဖြစ်ရဘူးအဲ့လိုသက္ခုမှာလဲသက္ခုလောကေနဲ့ရူပလောကေမဟုတ်လားရူပတင်ညာလောကေသောသံရူပတင်ညာလောကေရူပတဖတ်တော်လောကေရူပတဖတ်တော်လောကေအဲအားပါတော့ရူပတင်ညာလောကေရူပတင်ညာလောကေရူပတဏ္ဍလောကေရူပတဏ္ဍာရောတိရူပယုတ္တတယုံတွေကတဏ္ဍာတော့ဘာလို့ရှိတယ်ဟုတ်ကလားမှန်ပါဗျာဒ
ဝိတ္တတုလက်ရှိတာပဲဝိတ္တဥဒါရယရူပဝိတ္တကောလောကေရူပဝိတ္တကောလောကေရူပဝိသရောလောကေရူပဝိသရောလောကေရူပယုံကိုပြန်နာစဉ်းစားတာသုံးသတ္တာတွေပါတယ်မရှိဘူးလားအဲအဲအဲအာယုံ၆ပါးကလာတယ်လူတိယံသာအာယုံကလာတာပဲဆိုပြီးတော့အဲ့ဒီဟာတွေကိုသနာမလုပ်ရင်လည်းမဖြစ်ရင်လည်းမဖြစ်ဘူးပွဲလို့ပြီးဟုတ်ကဲ့မလားမှန်ပါဗျာအဲအဲ့လိုပွဲရတဲ့ဒါကဓမ္မနုပဒနာမှာအဲ့ဒါပါတယ်သိဘူးမကဒါအဲ့ဒါပါတယ်တဏဘယ်နေရာဖြစ်တုံးဆိုတယ်ပါတာပဲဘွဲ့ဘယ်နေရာကဖြစ်တုံးဆိုတယ်ပါတာပဲမဟုတ်ဘူးလားမှန်ပါဗျာအဲ့ဒါလေးသိအောင်ကိုကြိုးစားလိုက်ဒီလိုကြားယုံလေးနာယုံလေးနဲ့တော့မအောင်ဘူးမဟုတ်ဘူးလားမှန်ပါဗျာအဲယူပါယုံဆိုတော့ကယူပါယုံကိုတဏှာကြည့်နေဖို့မလိုတော့ဘူးမဟုတ်တယ်မို့လားမှန်ပါဗျာတတ္တယုံဟောတဏှာယုံအာယုံမှန်းသိတယ်အာယုံကိုသိမကန့်ကြီးအာယုံကိုသိမကန့်ကြီးအဲ့လိုဟာမျိုးဖြစ်တော့အာယုံကိုအာယုံမှန်းလည်းသိရတယ်သက္ခုံးစပဇာနာတိဆိုတဲ့သက္ခုကိုလည်းသိရတယ်သက္ခုကဘာဝတ်တော့ယူပါယုံပါဗျာအဲအဲ့လိုမှသိသာငါငါကြီးလို့ဆိုတော့ဒီမျိုးဖြစ်သွားတာပေါ့ဝိနာသောဇံဝိနာဂန္ဓာဂန္ဓာဩပထဝီတောကနေဘူးနော်အာဝိနာဝိနာဂန္ဓာဂန္ဓာယတ္တယတ္တဩဇာဩဇာဒီဝိတ္တဒီဝိတ္တအဲယုတ်ယုတ်ယုတ်အဲ့ဒီဒီဝိတ္တဆိုရှင်းနေတဲ့ယုတ်ဒီဝိတ္တဆိုဘာယုတ်တော့ရှင်းနေတဲ့ယုတ်ပါအသက်ရှင်နေတာအဲ့ဒီဒီဝိတ္တယုတ်ကိုခေါ်တယ်အဲ့ဒါကျင်းနေတယ်ဆိုဘုရားခေါ်ဒီဝိတ္တယုတ်ပါဘုရားအဲ့ဒီဒီဝိတ္တယုတ်ဟိုအသက်ရှင်နေလို့ခေါ်တယ်ဒကမာကြီးရောငါအသက်ရှင်နေလို့များမှတ်မိနေဟုတ်ကဲ့လားမှန်ပါဘုရားအဲ့ဒီယုတ်ကရှင်မပုတ်တော့ဘူးမရှင်ရင်ပုတ်တော့သွားတယ်ဟုတ်ကဲ့လားမှန်ပါဘုရားဒီကောင်ကြီးမှာဩဟင်းနေကိုဟောမိရင်သွေးထားတယ်ကိုငွေမရှိဘူးလားကိုငွေမရှိရင်ပုတ်သွားတယ်ဟုတ်ကဲ့လားမှန်ပါဘုရားဥဒ္ဓမာတေရောခေါ်တယ်ကိုငွေဟုတ်ကဲ့လားအဲ့ဒါကဟိုပရမတ်လို့ပြောတာပါအဇိဝဒယုတ်ကဇိဝဒယုတ်အခုဇုတ်စကားပြောနေတဲ့ယုတ်ကစိတ်ကြောင့်ဖြစ်တဲ့ယုတ်ဟုတ်ကဲ့လားမျက်စိတွေနားတွေနှာခေါင်းတွေမိမှုတွေရောက်တဲ့သူကကံကြောင့်ဖြစ်တဲ့ယုတ်မာယုတ်တော့အဲဒီအဝိဇ္ဇာပစ္စယသင်္ခါရမပါဘူးလားပါပါဘူးသင်္ခါရဆိုပါတော့ကံကံကြောင့်ဟိုများများကသင်္ခါရဆိုကံကံကြောင့်ဒီမှာဝိညာဉ်နာယုတ်မှဖြစ်ဘူးလားဖြစ်ပါဘူးအဲဒီမျက်စိနားတွေကကံကြောင့်ဖြစ်တယ်လို့ဆိုတော့ဩဝိပါကဖြစ်သွားတယ်ဝိပါကဖြစ်တော့အဲ့ဒီဝိပါကကိလေသာမဖြစ်ဘူးလားဖြစ်ပါတယ်ကိလေသာကပြင်တော့ကာယကံဝစီကံနေမဖြစ်ဘူးလားဖြစ်ပါတယ်ကာယကံဝစီကံကနေပြီးဝိဝတ်တွေမဖြစ်ဘူးလားဖြစ်ပါတယ်အဲ့လိုဖြစ်နေတော့ဘူးအဲ့ဒီမျက်စိတွေနားတွေနှုတ်တွေရောက်တဲ့တွေကစက်ရုံဘာတဲ့တော့စက်ရုံပါတယ်တန်ကြာတဲ့ပါလှဲ့နေတယ်စက်ရုံဟုတ်လားဝတ်ထဲမလဲဘူးလားလဲ့လားအဲ့ဒါဝတ်ထဲကိုလှဲ့သွားတယ်ဒုက္ခံတိမ္မကံဝိတ္တံဆိုဘယ်လိုပြောနတ်ဖြစ်ဖြစ်နွားဖြစ်ကိုယ်ဖြစ်လူဖြစ်အကုန်အဲ့ဒီကိလေသာကိုကာမဝဝိပါကဝကလည်းလဲ့တာပဲမလဲဘူးလားလဲ့သလားလဲ့ပါဗျာအဲ့တော့ဝိသုံးကလဲ့တာကိုဘာခေါ်တော့ဆိုတော့တန်တရာခေါ်ဝိသုံးကလဲ့တာဘာခေါ်တန်တရာပါဗျာအဲဝိတ္တံဒုက္ခတန်တာရဝိတ္တဒုက္ခတော့နဲ့အဲ့လိုဒါကသာသေးလာဘုံလာဘုံလာဘုံလာနေနဲ့သွားဘုံသွားနေနဲ့အဲရှင်းဘုံရှင်းနေနဲ့အဲ့လိုဒီဆိုင်ယူပါယုံကိုယူပါယုံလို့လို့ပဲသိမယ်တတယုံကိုလို့တတယုံလို့ပဲသိမယ်ဒါပြပညာကိုလည်းပညာမှန်သိရဲ့မနောကိုလည်းသိရမယ်လို့ဆိုတော့မနောကိုလည်းသိရမယ်ဓမ္မယုံကိုလည်းသိရမယ်ဓမ္မယုံကစိတ်စီတိတ်လဲပါတယ်စိတ်စီစိတ်ကောင်းသောစိတ်စိတ်စီစိတ်ကောင်းသောစိတ်နတ်ပိတ်ဓမ္မယုံနတ်ပိတ်ဓမ္မယုံဟာစိတ်စီကောင်းတဲ့ဩတဲ့စိတ်ဆိုတော့ကုသိုလ်အကုသိုလ်တွေလည်းမပါဘူးလားကံနဲ့ဟော
အဲ့ဒါလည်းဓမ္မသူ့အာယုံယူနေဓမ္မယုံဖြစ်သွားတယ်ဟုတ်ကဲ့လားမှန်ပါဗျာပညာကနာမည်နဲ့တဏ္ဍန်ခေါ်တယ်နော်မှန်ပါဗျာနိဗ္ဗာန်ပညာထုံနေရနိဗ္ဗာန်ပညာထုံနေရအမတ်ကြဓမ္မယုံမတ်ကြဓမ္မယုံပညာနိဗ္ဗာန်ထုံနေတံပညာနိဗ္ဗာန်ထုံနေတံမတ်ယံဓမ္မယုံမတ်ယံဓမ္မယုံကိလေသာဘယ်ကဖြစ်ဆုံးဆိုတော့အဲ့ဒီလိုပညာကဖြစ်လာဟုတ်တယ်မို့လားမှန်ပါဗျာနာမည်တွေတန်တန်တွေကဖြစ်လာတယ်နာမည်တွေတန်တန်အဲ့ဒါဖြစ်ဖို့တဏှာတမှုတရားဘဝဲဆိုတာဒီဝိဒုက္ခဘယ်သူကဖြစ်တော့တဏှာကဖြစ်တော့ပညာကိုပညာမှသိတဲ့လူကအဲ့ဒီတဏှာဖြစ်အောင်မလားဖြစ်ပါဗျာတဏှာမဖြစ်ရင်ဒုက္ခကြီးအောင်မလားဖြစ်ပါဗျာဒီကိုယ်ကောင်းကြီးမှာဒီကိုယ်ကောင်းကြီးမှာနိရောဓဘယ်မှာရှိတော့တဏှာမရှိတဲ့နေရာကိုဟုတ်ကဲ့လားအဝိဇ္ဇာတဏှာမရှိတဲ့နေရာမှာနိရောဓရှိတယ်အဲ့ဒါကြောင့်နိရောဓနာမနိဗ္ဗာန်နာမအဲ့ဒါဖြစ်သွားတယ်ရိပ်မိရလားမှန်ပါပါဒီကမက္ကကလည်းတမာဒိဋ္ဌိနဲ့လုံးသွားဟုတ်ကဲ့လားမှန်ပါပါအဲ့လိုခေါ်ကြမ်းရမယ်ပြီးတော့အဲ့ဒီဟာရဲ့ဘုသောမှာလှဲ့တယ်လှဲ့တယ်ဆိုပေမဲ့လည်းတစ်ခုပြက်ပြီးမှတစ်ခုကဖြစ်တာနော်မှန်ပါဗျာအဲ့တော့ဖြစ်တာပြက်တာလည်းသိပြီးတော့ကိုအနိစ္စဒုက္ခလည်းသိရအောင်ဟုတ်ကဲ့လားမှန်ပါဗျာဘုသောမှာလှဲ့တာဘာခေါ်တော့ဝိဝိဆိုဘာခေါ်တော့လဲတာအဲ့မှတ်တာနော်အဝိဇ္ဇာရဲ့သင်္ခါရရဲ့ဝိညာဉ်ဏ်ရုပ်ပဲကကိလေသာဝတ်ကဲကမ္မဝေဝိပါကဝေအဲလိုလဲတယ်လေလဲပုံနဲ့သိပြီမဟုတ်လားဟုတ်ပါဗျာဝေကိုလဲတယ်အဲ့ဒါဘာခေါ်တော့ဆိုတေးဘူးမကဟုတ်ကလားဆိုတော့ချဲ့ပြောလိုက်တာတခါလဲအဲ့ဒီကသိရအကုန်လုံးသိရတယ်ဟုတ်ကလားသဗ္ဗညုတညာဆိုတာအဲ့လိုပြိစ္ဆာသမုပ္ပါကြအဲ့လိုသိသွားတာဒီပြန်လူမှာသဗ္ဗညုတညာမဟုတ်ဘူးဒီပြန်ဘုရားဟောပြိစ္ဆာသမုပ္ပါမဟုတ်ဘူးပြောတာပါမဟုတ်ဘူးလားဟုတ်ပါဗျာတကောနဲ့ပဲပြောကြတယ်ဒါကြောင့်တကောတွေလောက်ကြတာဟုတ်ကဲ့လားမှန်ပါဗျာခုကောမဲလို့ရှင်ခွဲပြောတာဗလားမှန်ပါဗျာပြောခကြီးဆက်ရမယ်အဲ့ဒါမတိတိအောင်ဟုတ်ကဲ့လားမှန်ပါဗျာလဲတော့ဘုရားဒီမျက်စိကြရဲ့မြင်တာတွေကိုတတ္တဝါတွေလို့မထင်ဘူးလားမှန်ပါဗျာယောက်ျားတွေမိန်းမတွေလို့တတ္တဝါတွေမထင်ဘူးလားမှန်ပါဗျာအဲ့ဒါမျက်စိကမြင်တော့တတ္တဝါတွေမထင်ဘူးလားမှန်ပါဗျာမျက်စိကမြင်တာကဝိညာဉ်မျက်စိကမြင်တာပါတော့မှန်ပါဗျာဝိညာဉ်ဆိုဘာလို့သိရုံဓမ္မ ानु ပတ္တနာနဲ့ဆိုရင်တန်ရောဓမ္မ ानु ပတ္တနာနဲ့ဆိုဘာတော့သက်ကုံသာပဇာနာဒီဉာဏ်သာဒုတိယပြိဿာဥပ္ပဒိတန်ရောဇာသက်ကုံနဲ့ယူပါရင်ကျွဲရလို့ဉာဏ်ဝိဉဉ်ဖြစ်တယ်အဲ့ဒီဝိဉဉ်ကိုတန်ရောဇင်လို့ခေါ်ပြိဿာသမုပ္ပါကတော့ဝိဉဉ်လို့ခေါ်တယ်ဓမ္မနုပသနာကအဲ့တော့တန်ရောဇင်မဖြစ်အောင်ကြည့်နေလို့ရှိရင်လည်းတဏ္ဍာကရှိအောင်မလားရှိပါဘူးဗျာအဲ့လိုဒါကတဏ္ဍာကလည်းတဏ္ဍာကပရိယံတော့ပရိယံနဲ့ပฏิပတ်နဲ့ဟာကိုကြိုက်ပြီးတော့မှတခါတည်းဟိုတဏှာချုပ်တယ်ဆိုရင်လည်းနိရောဓမရဘူးလားမရပါဘူးတဏှာတမှုရောပွေဆိုတော့ကိုစက်ကုမျက်စီတွေကတဏှာနေပြစ်တမှုလားမရပါဘူးအဲ့ဒါမပြစ်အောင်တော့တယ်နိရောဓနာမနိဗ္ဗာန်ဆိုတော့တဏှာချုပ်လိုက်လို့ရှိရင်လည်းနိဗ္ဗာန်မရဘူးလားရောက်သလားမရပါဘူးအဲ့တော့တဏှာချုပ်အောင်ကိုပြောနေတာဘောလို့ဒီတိုင်းထားလို့ရှိရင်တဏှာကဘယ်တော့ချုပ်တော့မချုပ်ဘူးကအိုတဲ့တိုင်အောင်သေးတဲ့တိုင်အောင်ချုပ်ဘူးဒီလိုသိတဲ့အခါကျချုပ်တယ်မဟုတ်လားမှန်ပါဗျာဘုရားသိတော့မက္ကသစ္စာမက္ကသစ္စာလို့ဆိုဒီကိုကြီးလေးခုထဲမှာသစ္စာ၄ပါးရှိတယ်လို့ဆိုထားတယ်မဟုတ်လားမှန်ပါဗျာဣမတ်မေယောကလေဝရေဣမတ်မေယောကလေဝရေသမန္နကေသမန္နကေသတဉ္ဇကေသတဉ္ဇကေဒုက္ခင်းသပညာပိတ္တမိဒုက္ခင်းသပညာပိတ္တမိဒုက္ခတမှုခြင်းသဒုက္ခတမှုခြင်းသဒုက္ခနိရောဓင်းသဒုက္ခနိရောဓင်းသဒုက္ခနိရောဓဂามိနိဒုက္ခနိရောဓဂามိနိပฏิပဒင်းသပฏิပဒင်းသအဲ့ဒီမှာဒီကိုကောင်းကြီးမှာတစ္ဆာလေးပါပြောထားပြီလားဟုတ်ပါဗျာ
အဲ့ဒီမှာသမှုရာ၆ရံဘာ၆တော့ဘာကြောင့်၆တော့ဆိုတော့မေကသစ္စာတရားမေကသစ္စာဟုတ်လားအဲ့လိုသစ္စာလေးပါအဲ့ဒီဝိညာဉ်တိုင်ခံတော့သူကတော့ဒုက္ခပေါ့လဲ့နေမှာပဲတတ္တဝါလည်းမပြောက်ဘူးမျက်စိတွေနားတွေနှာခေါင်းတွေမနှောတွေကဘာတွေဖြစ်နေသလဲတန်ရောစင်နေမဖြစ်ဘူးလားဖြစ်ပါပါအဲ့ဒါကတတ္တဝါတွေဖြစ်နေပေါ့မနင်းသပဇာနာတိမနင်းသပဇာနာတိသမေသပဇာနာတိသမေသပဇာနာတိညင်းသဒုရုဉ္ဇံပရိစ္ဆာညင်းသဒုရုဉ္ဇံပရိစ္ဆာဥပ္ပတ္တိတန်ရောစနံဥပ္ပတ္တိတန်ရောစနံအဲ့လိုဒါကတော့စာလို့တိရမဟုတ်ဘူးတန်ရောစင်ဆိုတာကတဏှာပါပဲကလားမဟုတ်ဘူးလားမှန်ပါဗျာတဏှာတမှုရောပွဲဆိုတာတမှုရာဖြစ်လာလို့ရှိရင်ဒီကိုယ်ကောင်းကြီးကတတ်တော်မှာဖြစ်ဘူးလားဖြစ်ပါဗျာဒုက္ခတစ္ဆာမဖြစ်ဘူးလားဖြစ်ပါဗျာတဏှာကဟိုအဝိဇ္ဇာဘက်ကတဏှာနော်မှန်ပါဗျာသင်္ခါရနဲ့ဝိညာဉ်နဲ့ရုပ်မှာဖြစ်ဘူးလားဖြစ်ပါဗျာအဲအဲ့လိုဖြစ်သွားတယ်အဲ့ဒါကိုစဉ်းစားတတ်ဖို့ကိုယ့်ကိုယ်ကမဖြစ်ဘူးဆိုရင်မျောတာကိုမနှောကြီးရလဲဘာဖြစ်နေရောတန်ရောစဉ်ဖြစ်ဝိညာဉ်မဖြစ်ဘူးလားဖြစ်ပါဗျာဟွာဝလဲဓမေတို့သိရမယ်လူတွေယောက်ျားတွေမိန်းမတွေဖြစ်တယ်ကြိုက်တယ်ဘာလို့ပြောရလဲတန်ရောစဉ်ရှိတယ်ဘာဖြစ်ရလဲဆိုတာအဲ့ဒီလိုတန်ရောစဉ်ဖြစ်သွားပြီဝိညာဉ်ဖြစ်သွားပြီအဲ့ဒီဝိညာဉ်ပညာမဟုတ်ဘူးတမာဒိဋ္ဌိမဟုတ်ဘူးတန်ရောစဉ်မနေ့ကတောင်ပြောလိုက်သေးတာဝိညာဉ်ပညာသိရနှခုသိရနှခုအဲဝိညာဉ်သိနေပညာလေးပေါ့ခြင်းနှခုကြံဝိညာဉ်မြင်ဖို့ဝိညာဉ်မြင်ဖို့နွားမမြုံတာနွားမမြုံတာကဲလာတော့ကဲလာတော့မရှိရကိုမြင်နေတယ်ဒကမာကြီးတို့ဟိုမျက်စိနဲ့မြင်ယောက်ျားတွေမိန်းမတွေမြင်လို့ရှိလို့ရှိတယ်အဲ့ဒါဘာနဲ့မြင်တာတော့ဝိညာဉ်နဲ့မြင်တာပါဗျာအဲဝိညာဉ်မြင်တဲ့ဆိုကဘဒုပြလို့မြင်တဲ့တော့ဥပါဒံပြတဲ့အတိုင်းမြင်တာဘာတဏှာနဲ့ဥပါဒံကပြတာတဏှာနဲ့ဥပါဒံကဟိုမိန်းမကြီးတဏှာကချောတယ်လှတယ်ဒါကြီးဒါလေးဘဒုကပြလို့မြင်တာတော့တရားတဏှာတမှုရောဘဝေလို့ဆိုတော့တမှုရသစ္စာနဲ့ဒီဒုက္ခသစ္စာနဲ့မကြိုက်ဘူးလိုက်ကြလားအဲ့ဒါတွေကိုခရီးဆက်ရမယ်ကိုခရီးဆက်ရမယ်လုတ်တအောင်နာယုံလေးတွေမဟုတ်ဘူးအမှတ်ရအောင်ပြင့်တအောင်ပြုတ်တအောင်အဝါပြုအောင်ဟောလိုလက်ပြုတ်ရမယ်ခုနကတော့ယောဂနှစ်ခုဖြစ်နေဘူးလားဖြစ်ပါရဲ့ဟောကဇီဝယောဂအသက်မရှင်ဘူးလားဖြစ်ပါရဲ့ပထွေတွေတော့ပါတယ်လေဇီဝယောဂလေအတ္တညတယောဂပေါ့ဟုတ်ပါအတ္တညတပဋိဒါန်တွေယောဂဓမ္မကြီးတို့မှရှိတယ်အဲ့ဒီဟာတွေကိုနတ်တိပင်ရှိတယ်ဒါလုတ်ပြလိုက်ဟာလေယူပအာယူပအဲ့ဒီနာနေပေါ်တခါလေဒီစိတ်တန်ဒီစိတ်တန်နဲ့လုတ်ပြလိုက်ရင်အဲ့ဒီဟာတွေမကတ်လို့ရှင်အဲ့ဒီလိုကြီးရလူတွေကောင်းကြီးအရှင်ကြီးတို့ဖြစ်နေတယ်လူတွေကောင်းကြီးအရှင်ကြီးသာရိပ်မိလားရှင်ပါဗျာဇီဝရုပ်ပါတယ်ဘာပါတော့ဇီဝရုပ်ပါတယ်အဲ့ဒီကိုကောင်းကြီးအဲ့ဒီမှာရှိတယ်ဇီဝရုပ်တက္ကမကြီးတော်ဒီတဏှာဥပါဒံတော့ဖြစ်တဲ့ရုပ်ကစိတ်ရုပ်ဘာရုပ်တော့စိတ်ရုပ်ပါဗျာစိတ်ကူးတာတွေမကူးဘူးလားကူးပါဗျာမျက်စိကမမြင်ဘူးလားမြင်ပါဗျာမကြွေးဘူးလားမကြံဘူးလားကြံပါဗျာအဲ့ဒီရုပ်ကဘာရုပ်တော့စိတ်ရုပ်ပါဗျာအဲ့ဒါကတဏှာလဲတဲ့စိတ်ရုပ်ဟောဇီဝရုပ်ကြီးပေါ်လဲမိမင်းမပြေဘူးလားဖြစ်သလားကူးပါဗျာဇီဝရုပ်ကတခုဇီဝရုပ်ကတော့သူ့ဟာသူရှင်းနေတာပဲမဟုတ်လားမှန်ပါဗျာဒါကတော့တာဖြစ်သလားဇီဝရုပ်ဖြစ်ပါဗျာအဲ့လိုခွဲကြမ်းဝေဖန်စိတ်ချရတယ်ဟုတ်ကဲ့လားမခွဲကြမ်းလို့ချင်းဒီတိုင်းမှာလုံးလဲလောက်ရဆိုလုံးလိုက်တာပဲအဲ့လိုဖြစ်သွားတယ်ဇီဝရုပ်စက်ရုပ်ထုံရုပ်
ဒီပါရစေယောသုံးရောအဟုတ်နှခုရှိကြသည်အဟုတ်နှခုရှိကြသည်ကဲဇီဝယုတ်ကရာဂဒေါသတွေဖြစ်သလားဖြစ်ပါဘူးဗျာတဏှာရောလည်သလားဖြစ်ပါဘူးဗျာမျက်စိရောလည်းနဲ့မြင်မြင်အောင်တိုင်းဆိုဇီဝယုတ်တင်ရောက်သွားမှာညာနဲ့ဆိုရင်ဟုတ်ကလားခဏမပါလို့ရှိရင်အိဗယ်ဒီရိဗယ်ဒီကတော်တော်ကြည့်ကြတယ်နော်အဲ့လိုညာနေညာနေပြည့်ပြေဖို့မဟုတ်ဘူးလားကိုယ့်ကိုယ်ကိုယ်နဲ့လောက်တတ်ဖို့ပိုင်တတ်ဖို့ဩကလာပါပါဘုရားဒါအဲ့ဒီဇီဝရုပ်ပေါ်မှာအဲ့ဒီစက်ရုပ်ကလဲမနေဘူးလားစက်ရုပ်ကြီးလဲနေလို့ရှိရင်အဲ့ဒီဇီဝရုပ်ကဘယ်လိုကြီးနေမှာတော့စက်ရုပ်ကြီးကချုပ်မသွားဘူးလားချုပ်ပါပါဘုရားနိရောဓနာမပါတယ်တော့အဲနိရောဓနာမနိဗ္ဗာန်တဏှာရှိသေးလားတဏှာတမှုရောဘဝဲဆိုတဏှာမရှိတော့သူဘာဖြစ်နေတော့အဲလူကြီးဆက်ရမှာတဏှာဘယ်ကလာတယ်ဆိုတာဒီလည်းသိရမယ်တဏှာဘယ်ကလာတော့ငါသိမူလားဘယ်ကလာတော့ညချင်းယူပါယုံတွေကယူပါတဏှာနေယူပါယုံကိုယူပါယုံလို့ပဲသိသွားပြီးတော့တဏှာမလုံးနဲ့ဖြစ်တာတွေကြိုက်တာတွေဟုတ်ကလားအဲ့ဒါယူပါတဏှာလို့ပဲယူပါဝိစာတော့လည်းသူ့လိုလေးကလှလိုက်တာရဲ့လို့သွားဝိတ္တတိဝိစာရတွေသွားမလုံးနဲ့ဓမ္မနုပ္ပန္နနဲ့ပါတယ်အဲ့ဒီဟာတွေကြက်ဖို့ကောင်းတာပေါ့မင်းတို့ကလေးတွေကောင်းမလေးတွေမင်းတို့ငငယ်တွေကတော့ကြက်လာလို့ဒါတွေပြောနေတာတော့ဒီတော့မှမင်းတို့ပြောနေဘူးရရတယ်အခုလိုရတယ်ပရိယတင်တာပေါ့အခုအဲ့လိုလောက်တာတယ်လို့ဆိုလို့ရှိရင်ပြိတာမဖြစ်ဘူးဆိုရင်ပฏิပတ်မဖြစ်ဘူးလားဖြစ်ပါရဲ့ဗျာအဲ့ဒီပฏิပတ်ဖြစ်လို့ရှိလို့ရှိရင်ခုနကတည်းကတဏှာမထုတ်ဘူးလားဖြစ်ပါရဲ့ဗျာတဏှာထုတ်ရင်ဘာဖြစ်သရောဖြစ်ပါရဲ့ဗျာနိရောဓနာမနိဗ္ဗာန်နာဖြစ်တာအဲ့ဒီတဏှာထုတ်တာကိုမဟုတ်ပါဘူးမဟုတ်လားဖြစ်ပါရဲ့ဗျာအဲ့လိုဖြစ်နေတယ်တက္ကူလောကေပြရအဲ့ဒီလောကကိုမမြဲသလားမမြဲဘူးလားမမြဲပါဘူးဗျာလောကတိပလောကတိဒီပါတယ်တော့ဟုတ်ပါဘူးဖြစ်တတ်ပြတ်တတ်သောကြောင့်လောကခေါ်တယ်ဟာဒီမျက်စိကဒီဝတ်သုံးပါးလှဲ့လို့ဖြစ်တယ်ဆိုတော့မျက်စိကလည်းဘာတွေကိုမြင်နေသရောမျက်စိကဘာတွေမြင်သရောတတ္တဝါဖြစ်တယ်တတ္တဝါကောင်းလို့ဖြစ်ဘူးလားဖြစ်ပါရဲ့ဗျာနားကရောတတ္တဝါကောင်းလို့ဖြစ်ဘူးလားကြားလိုက်ရင်ဖြစ်ပါရဲ့ဗျာနှာခေါင်းကရောတတ္တဝါကောင်းလို့မဖြစ်ဘူးလားဖြစ်ပါရဲ့ဗျာအဲတတ္တဝါကောင်းကဘယ်ကဖြစ်သတော့ဘယ်လိုနဲ့ရောက်ဖြစ်တာလဲဝတ်တုံးမှလှဲ့တယ်လေလှဲ့ပါများတော့ပံကာရီကလက်ပါမများဘူးလားများလားများပါဗျာများလိုက်တဲ့ခါကျတော့ဒီတန်45တန်လောက်ရှိတဲ့လူတွေလည်းပုံမဲ့အထက်မတက်နိုင်ဘူးလားတက်နိုင်လားတက်နိုင်ပါဗျာဘာဘူးလို့တက်နိုင်ကြတော့တက်ပါဗျာအလှဲ့တွေများတော့အားများသွားဗာများသွားတာအားများပါဗျာလက်အောင်ကလည်းကမီးတွေကလည်းဓာတ်ပြည်တွေကလည်းကလည်းပေပါကြီးနဲ့ထည့်ထားတာမဟုတ်ဘူးလားမှန်ပါဗျာတောင်မှန်ကြီးတွေထဲမှာတခါလဲအပြည့်သွားပြီးမလုံးနဲ့မီးအဝါပြီးကြောက်ရတယ်ဟုတ်ကလားမှန်ပါဗျာမျက်ရည်နားတွေကဘာတွေတော့ဘုဘဲမမြင်ဘူးလားတတ္တဝါတွေယောက်ျားတွေမိန်းမတွေမှန်ပါဗျာဘာဘူးလို့မြင်တော့ဘုလဲ့နေတယ်လေဘာဘူးလို့လဲလက်သင်္ခါရရဲ့ဝိညာဉ်ရဲ့နာယုတ်ကမဖြစ်ဘူးလားဖြစ်ပါဗျာနာယုတ်ရဲ့အဝိဇ္ဇာရဲ့သင်္ခါရရဲ့ဝိညာဉ်ရဲ့အဝိဇ္ဇာရဲ့သင်္ခါရဝိညာဉ်ရဲ့ဒီလိုမလဲဘူးလားမှန်ပါဗျာဘယ်နှခုလဲတော့မှန်ပါဗျာအဲ့ဒီသုံးခုကိုမလဲတာကိုဘာခေါ်တော့မှန်ပါဗျာဝိလို့ခေါ်လေလဲတာကိုဘာခေါ်တော့မှန်ပါဗျာအဲ့လဲပါများတော့ဘာခေါ်တော့မှန်ပါဗျာအဲ့တန်တရာဖြစ်လို့ရှိရင်အဲ့ဒီတတ္တဝါဖြစ်တယ်လဲပါများလို့ရှင်လေညာကြီးတက်တော်ဘူးလားတက်ပါပါဘုရားသင်္ကပူတော့အမေရိကန်တို့မရောက်ဘူးလားတက်ပါပါဘုရားအဲ့ဒါနေလုံးတော့မရောက်ဘူးလားတက်ပါပါဘုရားအဲ့ဒီ
အဝိဇ္ဇာရဲ့သင်္ခါရရဲ့ဝိညာဉ်နာယုတ်ကအဲလေးမြန်ပံကတဲ့လေလေးရဲ့ကြီးမြေလားမှန်ပါဗျာမျက်ရည်နဲ့ကြည့်တဲ့ကောင်ကိုအကိုစိတ်နဲ့လုံးလိုက်ကိုအမေရိကန်မရောက်ဘူးလားမှန်ပါဗျာပံကတဲ့မလဲဘူးလားမလဲပါဗျာစိတ်တဲ့မြန်နာမကြည့်ဘူးလို့ဆိုပဲအဲတတ္တဝါကောင်ကဘာဖြစ်လို့ဖြစ်တာတော့ဘုသုံးမလဲလို့ဖြစ်တယ်ဘာလို့ဖြစ်တော့အပြောမေးရင်ပြောမှမပြောတာပဲနဲ့လေမြန်ကြီးဘာလို့တက်တော့ပန်ကားလေးအောင်ပါလိထဲ့တာတော့အဲ့လိုပေါ့ဒီကမာကြီးတို့လည်းတတ်သိမတယ်ဘူးလားအပူနွေးတယ်မထဲဘူးလားကိုငွေတွေမဖြစ်ဘူးလားကိုငွေတွေကသွားနေတာကိုငွေမရှိသေးရောအဲ့ဒါစက်ရုံမဟုတ်လားမှန်ပါဗျာကိုဟာကဘာရုပ်တော့ကိုရေကြီးကမှန်ပါဗျာအဲ့လိုနှစ်ခုမှတ်ထားပါစက်ရုပ်တယ်စက်ရုပ်ပေါ့ဇီဝရုပ်ပေါ်မှာစက်ရုပ်ကြလဲမနေဘူးလားမှန်ပါဗျာလဲတာဘာခေါ်တော့မှန်ပါဗျာဝတ်လဲတော့ဘာခေါ်တော့မှန်ပါဗျာတန်မြန်လဲတော့ဘယ်ဘာပြက်တော့မှန်ပါဗျာအောင်ဖြစ်သွားတယ်ယောက်ျားကြောင့်မင်းမကောင်စိတ်ထဲမှာမဖြစ်ဘူးလားဖြစ်ပါတယ်ဗျာစိတ်ထဲကယောက်ျားမင်းမမဟုတ်ဘူးလို့ဆိုရင်ယောက်ျားမင်းမဖြစ်သေးလားဖြစ်ပါတယ်ဗျာဒီလောက်ကြည့်အောင်ရှောက်ပြောနေညာနဲ့မဖြစ်တာဘာနဲ့မဖြစ်တော့ဖြစ်ရလဲမပြတ်ဘူးလားဖြစ်ပါတယ်ဗျာယောက်ျားမင်းမဆိုဘာကဖြစ်တာတော့တတ္တဝါဆိုတတ္တဝါဆိုဘာကဖြစ်တဲ့တော့ဆိုဝိလေလို့ဖြစ်ပါလေတော်မှာပန်ကာကိုကြည့်ပါညာကလည်းဒီလောက်ဆိုင်ကသူတို့ကလေးနံတော်လောက်တတ်တယ်ဒီသတ္တဝါလေးတော်မှာမလောက်တတ်ဘူးသတ္တဝါလေးမလောက်တတ်တော့ဘုရားကခံသိလိုက်တယ်လို့ဖြစ်သွားတယ်ဘုရားလိုက်တဲ့သေတာဆောင်တတ်မယ်ဆိုတာတော့မှဘုရားအလိုကြပဲဆိုပြီးတော့အသေးခံသွားတယ်မိမ့်ပြီလားမှန်ပါဗျာဘုရားအလိုကြဖြစ်ရတာပဲဆိုပြီးတော့အဲ့လိုဟာလေးမသိတော့အကြောင်းအကျိုးကိုမသိအောင်ညာတော့ပဇာနာတိသဟေတိကမအကြောင်းအကျိုးသိရတယ်ကျိမိဗလားမှန်ပါဗျာတတ်တော်ဖြစ်ကြောင်းသိဗလားမှန်ပါဗျာဘာလို့ဖြစ်တော့သံဃာရေဝတ်ပါတယ်ဝတ်ထဲမှာဝိပါကဝတ်ကလည်းမျက်စီတွေနားနေမှာပါဘူးလားအဲ့ဒါကကြည့်လိုက်ရင်ကိုဘာလို့မြင်နေတော့အဲ့ဒါကပိယယူပတနာလောကေပိယရူပံသာတရူပံယူပါရောမတဏှာရှိတယ်တဏှာနဲ့ကြည့်ရင်လူပြက်သွားတယ်ဘာမှတော့ယူပတနာလောကေသောသံယူပတနာလောကေသတ္တနာလောကေသတ္တနာလောကေဒါလည်းအတန်ကိုလည်းဖြစ်လိုက်လို့ဒီကြိုက်သွားတယ်အတန်လေးနဲ့ပဲမကြိုက်ဘူးလားကြိုက်ပါဗျာတခါတည်းမင်းမမကြိုက်တဲ့မင်းသားကြီးတခါတည်းယောက်ျားလေးတို့ဝတ်ထည့်ပြီးတော့တခါတည်းအနာနာကအရင်အဖေနာကဝိုးကသခင်ဆိုတယ်မာနောက်နာနာကိုခေါ်ပြီးထုတ်ခိုင်းနောက်ခါတည်းသူနေတဲ့နေရာရောက်သွားအနိစ္စဒုက္ခကုသအဲ့လိုဒုက္ခမျိုးတပည့်မျိုးတွေယောက်ျားတွေမခံစားဘူးဆိုတော့ယောက်ျားတွေလိုက်သတ်အနိစ္စဒုက္ခအနတ္တတွေနင်တော့မကြောက်ပါဘူးအနိဋ္ဌိကံကရောသားတယ်ဟုတ်ကလားအခုနင်တော့လူတွေမဟုတ်လားကိုယ်တွေလည်းတတ္တဝါတွေမဟုတ်မှမဟုတ်လားမွားတွေပြက်တယ်အောင်မြင်တာဒါသာတရောကလုံးပြောနေတာပုဂ္ဂိုလ်ကိုယ်လည်းအဲ့လိုတည်လေမြန်မောက်တော့ထက်ပေါ်တက်တော့ပန်ကာကဘာဖြစ်လို့လဲတော့အဲတက်စီကအပူငွေ့ရအောင်လို့ဒကမာကြီးတို့လည်းအဲ့လိုအပူငွေ့နေနဲ့တက်ကြခမင်းနေမင်းကထဲထားတယ်မဟုတ်လားညကလည်းထဲထားတယ်တော့ကိုမူကြီးနေနဲ့ပေါ့အဲ့သူပြောတာပေါ့ဒါဘဝင်စိတ်တွေပါလေဘာမှလည်းမသိညာမှလည်းမသိရဩဘောနဲ့ပါအေးအေးကကြမ်းမှာခဲကြမ်းမှာခဲနဲ့ပြီးတော့ဘာလဲမာလဲမသိပတ်မာလဲမသိဘာမှမသိ
အဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဉ်ပစ္စယပါဗျာအဲအဲ့လိုပဲကနာဥပါဒနာပစ္စယသာသနာ့ဘဝပစ္စယကံမဘဝပစ္စယသာသနာ့ဘဝအဲဇာတိဇာမဏဖြစ်တာပြတာတွေလည်းပြီးပဲဥပပတ္တိဘဝကြီးဒကမာကြီးတော်ကြီးကဘာကြီးရောဥပပတ္တိဘဝဇာတိဇာမဏပဲရှိရမျက်စိမြင်လဲပြက်ပြားနားကြလဲဘာလို့ပြက်တာပါဗျာအဲ့ဒါအပြက်မြန်လို့ဩကလာလေမြန်ကိုတွားကြည့်နေညာ45ခံလို့နေတယ်ဒါအငယ်ငယ်စားအစိတ်30ဆန်းတယ်345ယောက်ဆန်းတဲ့ဒေနာလေး45တန်းလောက်ပြီးတယ်။ဟိုအကြီးကြီး948လို့အများကြီးအပန်ကလဲတာ။လဲလုံးတော့ကတည်းက333ခီမလားဘူးလား။မှန်ပါဗျာ။အဲ့ဒါဘာလို့ဘယ်သူလောက်တာတော့။အာပန်ကကြီးကလို့နေမင်းတို့333ခီလာတယ်။ပြီးတော့မဟုတ်သူပြည့်ပြည့်ကြဒီပါများတော့မှခါလဲဟိုဘက်ကြတယ်။တချို့ကလေမြန်ကွင်းမှာချောင်းလေးနဲ့အောက်ကဘာမှမရှိဘူး။ဒီဘက်ကတော့လေမြန်ကွင်းကြီးကညီကြီးနဲ့အောက်ကအနေကြီးချောင်းကြီးနဲ့အောက်ကညီကြီးပြီးတော့ချောင်းကြီးတက်တာ။ဒီတော့ခါလဲဟိုဘက်ကအဲ့ဒီပေါ်ရောက်တော့သူ့အတူတက်သွားတယ်ခဲ့။ဟုတ်ကလား။မှန်ပါဗျာ။အဲ့ဘက်ဆွဲပြီးတော့ဒီလိုဆွဲရှိပြီးတာနဲ့တက်တဲ့ဟာနဲ့သူ့မရှိတဲ့။မတော်ကမှဒီလိုလုပ်ရင်ပြည့်ပြည့်လို့မလားဟမ်ဒီလိုလုပ်ရင်နောက်ဆုံးတမူလားအဲ့လိုပြဗိဒိညာရတဲ့ဟာပြည့်တမူလားဒကမာကြီးတော့မရှိဘူးလားအောင်မာတဲ့ယုတ်ကြီးဘာယုတ်တော့တဲ့ယုတ်ပါဗျာဟောရှင်တဲ့ယုတ်ကဘာယုတ်တော့ဒီပါဗျာအဲ့တော့မှတ်မှတ်ထားခုပုဂ္ဂိုလ်ကိုကြီးကမှတ်နေတယ်အဲတဲ့ယုတ်ကဘာဖြစ်မှာတော့တဲ့ယုတ်ပါဗျာတဲ့ယုံမရှိရင်လည်းလေလားမရှိပါဘူးဗျာ။ဒါတင်ထုတ်သွားတော့အဲ့ဒီကလည်းမိမသမီးရောကလေးဝင်နိဗ္ဗာန်ကြီးရှိတယ်နင်တို့ပုံကြီးရဲ့မရှိဘူးလားရှိပါဗျာ။အဲ့ဒီမသမီးအမုံရောကလေးဝင်စောစမ်းမိမသမီးရောကလေးသာမန်လည်းကဲသောပါသာမန်လည်းကဲပြောတော့သာသမီးကဲသာသမီးဒုက္ခေသပညာပြောသောပါဒုက္ခေသပညာပိတာမိဒုက္ခတမုဒိယသာဒုက္ခနိရောဓိသာဒုက္ခနိရောဓဂามိနိဒုက္ခနိရောဓဂามိနိပฏิပဒင်းသာပฏิပဒင်းသာသောဇံဣမတဝိယောကလေးဝိငါးပါးသောဣမတဝိယောကလေးဝိသမဏေသာသတ္တနာပညာဝိဒုက္ခိသာပညာဉာဏ်ဒုက္ခတမုဒိယသာဒုက္ခနိရောဓသာဒုက္ခနိရောဓသာတိပိဏ္ဍိမသမံယေဝကလေးဝရေဣမသမံယေဝကလေးသမဏေကေသတိညေကေသတိညေကေဒုက္ခင်္သပညာပိတ္တမိဒုက္ခင်္သပညာပိတ္တမိဒုက္ခတမှုခြင်းသဒုက္ခတမှုခြင်းသဒုက္ခနိရောဓင်္သဒုက္ခနိရောဓင်္သဒုက္ခနိရောဓဂามိနိဒုက္ခနိရောဓဂามိနိပฏิပဒင်္သပฏิပဒင်္သဘုရားကျောင်းဣမသမံယေဝကလေးဝရေသာသာသီသာသနိတိဒုက္ခေသာဉာဏသာသနိဒုက္ခဒုက္ခေသာဒုက္ခနိရောဓေသာဒုက္ခသာသနာသာသနိသာအဲအဲ့ဒါအဲ့ဒီဟာလေးရတာကနိဗ္ဗာန်ကမှာရှိတော့မယ်ဘယ်လိုပြောမလဲဒီလိုပါမင်းမှာတမှုရချုံရင်ဒုက္ခမချုပ်ဘူးလားဟုတ်ပါဘူးခင်ဗျာဒုမာကြီးတို့ကဒုက္ခတမှုရဘာလို့များတော့ဆိုတော့အဲ့လိုမသိတာကများတမှုရများသင်ပေးတာတော့မရနိုင်သင်ပေးတာဆိုပရိယပရိယတတ်တော့ပရိပတ်တတ်တယ်ပရိပတ်တတ်တော့ပရိဝေဒဖြစ်သွားတာပေါ့အဲ့မျက်စိကမြင်မဖြစ်နဲ့တကုလောကေပိယရူပံသာသရူပံရှိတယ်ယူပလောကေယူပတဏလောကေသံနေကောင်းမဖြစ်ဘူးလားအဲယူပတဏလောကေပဲဟုတ်တယ်အဝိဖြစ်ကောင်းသဘောမကြဘူးလားအိမ်ကြီးလေးကောင်းလူကြီးလေးကောင်းတင်းနေကကလေးကောင်းသဘောမကြဘူးလားကြပါပြီဒါတော့ဘာနဲ့မြင်တော့တင်းနေကဘာနဲ့မြင်တော့မျက်စိနဲ့မြင်ပါလေတက္ကူလောကေပိယရူပံသာသရူပံပိယယုတ်ဓာတ်တယုတ်မဖြစ်လို့ရှိရင်ဒါ
ဒိဋ္ဌိဒိဋ္ဌာမတ္တံကအဲ့ဒီဟာပြောတာရိပ်မိလားဟုတ်ပါဗျာဘုရားကသဗ္ဗဘုရားလက်ထက်ကဒါတွေတပ်ပြီးသားတွေတပ်ပြီးသားလူကြီးပြေးလာတော့တရားဟောပါဗျာဆိုအဲ့ဒီချက်ကုန်ဒိဋ္ဌိဒိဋ္ဌာမတ္တံဟုတ်ပြီမြင်မြင်ကမြဒါနေပါနဲ့ဒီပြောလိုက်တာနဲ့အကုန်လုံးရဟန္တာဖြစ်သွားတယ်ဒကာကြီးတို့ကြတော့စက္ကုလူဒီပါလောကေဒီပတဏလောကေဖြစ်နေတယ်မျက်စိနဲ့မြင်တာဘာမြင်တော့ဘာဘုရဖြစ်တော့တဏှာကြီးတယ်တဏှာကမာတော့သမှုရိယဟောမှန်ကပရိသတ်သမုပ္ပါဒံအဝိဇ္ဇာတဏှာကဘာဝတော့ဒီဟာအဲ့ဒါချစ်တာချစ်တာကချစ်ပြီးတော့ဒီမှာလောက်တာကဘာဝတော့သင်္ခါရမဟုတ်လားချစ်လို့လောက်တာဘာလို့လောက်တော့ဒါရင်းလျှောက်ပြရတာမကောင်းပါဘူးသစ္စာနဲ့ဟောအဝိဇ္ဇာနေရာပါရှိတော့အဝိဇ္ဇာနေရာတဏှာရှိတယ်အဝိဇ္ဇာတဏှာဥပါဒံဘာဝတ္တုံဒီကသင်္ခါရဆိုတာဘာလို့ဒါတော့ဟာလုတ်တဲ့ဟာကမ္မကာယကံဝစီကံမနောကံကမ္မဝိဇ္ဇာဘာလို့ဒါတော့အဲ့ဒါဘာလို့ဒါတော့အာလုတ်တဲ့ဝကြီးဘာဝတော့လုတ်တဲ့ဘောဟာကလုတ်ကြောင်းဝဲဘာတော့လုတ်ကြောင်းဝဲပါဗျာအာဒီလိုတက်တယ်ပြောတာမှရိပ်ကြီးပြင်မှာမိအောင်မှာမိပါလားလုတ်ကြောင်းသိပါလားသိပါပါဗျာဘာမှမချက်နဲ့ကိုယ်ဆရာနဲ့ကိုယ်တပည့်ရောပါလားသိအောင်ပြောတာအနိစ္စကောင်ဒုက္ခကောင်ကြားတယ်မပြောရလို့ရှိရင်မသိဘူးအောင်မမသိကြအောင်ဆောင်းနေတာသိရတာအနိစ္စကောင်ဒုက္ခကောင်ဒါကြောင့်အမလုံးနဲ့ကံပြုတ်အောင်ကြိုးစားကြနေဆိုတာအာနေကြီးလို့မဟုတ်လားမှန်ပါဗျာငါကကြီးနဲ့ပါကြီးနဲ့အာနေလို့မျက်မှန်ကြီးနဲ့မဟုတ်လားမှန်ပါဗျာတဏှာဥပါဒံတွေကဘာအဝိဇ္ဇာတဏှာဥပါဒံကဘာဝတော့သင်္ခါရနဲ့ကာမဘဝကဘာဝတော့ဒီကဇာတိဇရာမရဏနဲ့မျက်စိနာနာနာနဲ့ဘာဝတော့အဲ့ဒီဝက်ကလဲရမို့လားလဲတဲ့အခါကျတော့ခမသွားဘူးလားခသွားတာဘယ်သူသွားတော့ခသွားတာဘယ်သူတော့ဒီကတော့ကာယကဟိုဒီကံဟိုဟာမရှိဘဲနဲ့သွားလို့ဖြစ်မလားဝိပါကအင်းနင်တို့လုတ်တယ်ဆိုကန်းကြီးလက်လုတ်လို့ဖြစ်သလားဖြစ်ပါဘူးဗျာအင်းသုံးခုလို့ဆိုလို့သုံးခုလို့တကွဲစပြားစီလို့မမှန်နဲ့တခါလေအကုန်ပူးလို့အောင်မာဘာမှမသိအကုန်ပူးလို့ဆိုတာသိလားသိပါဘူးဗျာတဏှာနဲ့ဥပါဒံနဲ့အဝိဇ္ဇာတဏှာဥပါဒံကဘာဝတော့သိပါပါဘုရား။ကဲသင်္ခါရနဲ့ကာမဘဝကာမဘဝဆိုတာသိရနော်။သိပါပါဘုရား။ဘာဝတော့ကာမဘဝဘုရား။မျက်စိတွေနားတွေနှာခေါင်းတွေရှားတွေကိုယ်တွေစိတ်တွေကဘာဝတော့သိပါပါဘုရား။အဲ့ဒါသုံးခုတာကွဲနေတယ်တခါတည်းလက်ထက်ထုတ်လို့မရဘူးလားရသလား။သိပါပါဘုရား။သုံးခုကွဲနေပဲနဲ့တခုလဲပဲမဟုတ်ဘူးလားတခါကြီးတော့သုံးတော့ဒါကြီးတို့တယောက်တည်းမဟုတ်လားဟုတ်ပါဘူးဘယ်နှခုတော့3ခုပါဘုရားဝိနည်းပြောရင်3ခုမဟုတ်ဘူးလားဝိနည်းပြောပါတော့3ခုပါကွဲနေလားကွဲလို့ရလားရပါဘူးဘယ်သူကလှုပ်ခြင်းတော့သေသာဝိသာဘယ်သူကလှုပ်တော့လှုပ်တဲ့သူကဘယ်သူတော့အဲအဲ့ဒါပဲအဲ့ဒါဝိပဲဝိပါကလှုပ်တဲ့သူအဲ့ဒါဒကမာကြီးတို့လားဟုတ်ပါဘူးအဲ့လိုဒီမှာအနတ္တအနတ္တဆိုခွဲထားတယ်ဝိတုံးကအနတ္တဆိုငါပေါ်မှာဖြစ်နေငါမဟုတ်ဘူးလို့သာသာလည်းသင်ပေးပြီးဒါပဲဟုတ်လားမှန်ပါဗျာအဲ့တော့ငါနဲ့မကွဲဘူးလားကွဲလားမှန်ပါဗျာဒီဝရုံနဲ့စက်ရုံနဲ့မကွဲဘူးလားကွဲလားမှန်ပါဗျာကွဲလိုက်တော့ကွဲတဲ့အတိုင်းထားလိုက်ရင်ဘယ်လိုဖြစ်သွားမလို့မှန်ပါဗျာမာဒန်နေညာနေအနိစ္စဒုက္ခအနတ္တတွေလည်းအဲ့ဒီပါသွားတယ်သင်္ခါရရောပါတယ်ကြမ်းမှာကြံရတယ်စဉ်းစားရတယ်အခုငါအဲဒုက္ခတိမှုကံဝတ္တံသနာသမုဒိယပဝေနိရောဓနာမနိဗ္ဗာန်မကောလောကုတ္တရောမတော
မက္ခယုတ်တာဖလားဆိုတာသာစာတွေကတော့အပုံမဲ့ဟောပြောဒီပြောနဲ့သူဖြစ်တာကြတော့နေတည်နေတာလေးတောင်မှဖြစ်ဘူးပြစ်ကလားအခုမဖြစ်ဘူးလားဖြစ်မှာလားအဲ့လိုတန်တတိကဖြစ်ရမယ်အိဟိပတိကဖြစ်ရမယ်ဩပနိကနဲ့တရားကုံတော့၆ပါးနဲ့ဖြစ်ရမှာပေါ့မဟုတ်ဘူးလားမှန်ပါဗျာတရားနာအဲ့လိုမသိလို့မဖြစ်တာသိရင်ဖြစ်တယ်ကိုအိမတွင်ရောကလေးဝေသောသံသမာဓိသာမဏေသုရိသာသာဓိသာအိမသမင်ရောကလေးဝေပါတော့မေးမင်းမင်းမေးဘာလို့ပါမလဲအဓိပ္ပာယ်လည်းမသိပါလည်းမသိပြောပါဆိုမှသိတာလေးပါပဲမတော့ငါရှိတဲ့ဤကိုယ်ကောင်တော့ဟာသမာနကေသတိညကေသောသမာသတိညာနဲ့သိရှိတဲ့ဒီကောင်ကောင်းမာတဲ့ဟုတ်ကလားမှန်ပါဗျာအောင်မာအဲ့ဒါလေးရအောင်သင်ပေးထားတာပထမတန်းဘာမှလည်းမသိညာမှလည်းမသိဟောဟောအောက်ပြသွားပြီဆိုတော့နိုင်ရသေးသွားပြီပထမတန်းကောင်းယုံလို့နဲ့ဖြတ်ထားမှလို့ဖြစ်နေပြီဆိုတော့နေထွက်လိမ့်မယ်သွားကဲတော်ကြောင်းစို့မတ်တာအောင်အပြောအလုံးပြောလို့ကောင်းတယ်ဆိုလို့ကောင်းတယ်ဩလို့ကောင်းတယ်